မင်္ဂလာပါ The Nation Voice ရဲ့တပတ်အတွင်းမကွေးတိုင်းသတင်းစီစဉ်ကနေပြန်ကြိုလိုက်ပါတယ်ကျွန်တော်ဆော့ဖို့ပါပါခုတင်ဆက်ပေးမယ့်တပတ်အတွင်းမကွေးသတင်းတွေကတော့ကျသင်းနဲ့တက်မတော်မြိုင်တက်ခွဲကရိတ်ခါအတွက်စပားဆိုင်တဲ့သတင်းဂံကောနေမှာအာနာသိန်းစစ်တပ်စစ်ကြောင်းထိုးနေလို့ပြည်သူတွေဘေးလွရာမဖြစ်မနေတိမ်းရှောင်ဖို့မြို့နယ်ပါကာဖာကျွညာတဲ့သတင်းမြိုင်ရဲတဲကစစ်ရှောင်တွေအတွက်အကူအညီတွေလိုအပ်နေတဲ့သတင်းနဲ့ဂံကောမှာ PDF ပူပေါင်းတပ်ရဲ့ drone နဲ့တိုက်ခိုက်မှုကြောင့်အာနာသိန်းစစ်တပ်အထိတ်နာခဲ့တဲ့သတင်းတွေကိုနားဆင်ကြောင်းပဲဖြစ်ပါတယ်ခင်ဗျာပရမအဆုံးပြောပြပြီးမဲ့သတင်းကတော့ကျသင်းနတ်တမတော်မြိုင်တက်ခွဲကရိတ်ခါအတွက်စပားဆိုင်တဲ့သတင်းမှာမကွေးတိုင်းမြိုင်မြို့နယ်မှာကျသင်းနတ်တမတော်မြိုင်တက်ခွဲမှာရှိတဲ့ရဲဘော်တွေဟာတက်ရိတ်ခါအတွက်လေအလွတ်တွေမှာစပားဆိုင်ပြိုနေတယ်လို့ကျသင်းနတ်တမတော်စီကသိရပါဗျ။စပားဆိုင်ပြိုရမှာကျသင်းနတ်တမတော်ကရဲဘော်တွေနဲ့အတူဒေသခံပြည်သူတွေကပါပြိုးနှုတ်ကောက်ဆိုင်လုပ်ငန်းတွေကိုကူညီပေးခဲ့တယ်လို့ဆိုပါတယ်ဒါအပြင်ဒေသခံပြည်သူတချို့ကလည်းအသားဟင်းနဲ့ထမင်းချက်ပြုတ်ကျင်းဝေခဲ့တယ်လို့လည်းသိရပါဗျ။မြေဩဇာဘုံမတက်နိုင်လို့လေယာမဆိုင်ကြတဲ့ပြည်သူတွေရဲ့လေတွေမှာပိုင်ရှင်တွေစီကနေခွင့်တောင်းပြီးစိုက်တာဖြစ်တယ်လို့လည်းကျသင်းတက်မတော်မြိုင်တက်ခွဲရဲ့ပြန်ကြားရေးတာဝန်ခံကိုမိုးဆက်က The Nation Voice ကိုပြောပါဗျ။ဒါအပြင်စပါးဆိုင်ပြိုးရနေရာမှာဒေသအခေါ်12ယောက်ဆိုင်3ဧကနီးပါးရှိပြီးကျသင်းနတ်တက်မတော်ရဲ့စိုးမိုးနယ်မြေအတွင်းကလည်းအလွတ်တွေမှာသာစိုက်ပျိုးတာလို့လည်းသူကစက်ပြောပါတယ်။ကျသင်းနတ်တက်မတော်မြိုင်တက်ခွဲအနေနဲ့တော်လိုင်းကြလာတာနဲ့အမျှပြည်သူလူထုဟာလည်းကြက်တဲလာတာကြောင့်စားနေရိတ်ခါအခက်ခဲကိုတဖက်တလန်းကဖြေရှင်းနိုင်ဖို့အခုလိုစိုက်ပျိုးခဲ့တာလို့လည်းသိရပါတယ်ခင်ဗျာ။မကွေးတိုင်းဂံကောမြို့နယ်အတွင်းမှာအာနာသိန်းစစ်တပ်ကစစ်ကြောင်းထိုးလာနေလို့ပြည်သူတွေအနေနဲ့အာနာသိန်းစစ်တပ်စစ်ကြောင်းနဲ့ဘေးလွရာကိုမဖြစ်မနေတိမ်းရှောင်ကြဖို့ကာကောမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ပကဖကစတင်ပါလ15ရက်နေ့မှာတရင်ထုတ်ပြန်ပါတယ်။ဂံကောမြို့ခလာရ9တုံညာကအင်အား120ဝန်းကျင်မှာစစ်ကြောင်းဟာပုံညာတောင်တန်းအတိုင်းမြောက်ဘက်ကိုဦးတည်စစ်ကြောင်းထိုးခဲ့တာလို့ဖော်ပြထားပါတယ်။အဲ့ဒီစစ်ကြောင်းဟာကံရွာနယ်မြေစခန်းကိုဦးတည်နိုင်ပြီးရောဓားတောင်မြောက်ဘက်ဒေသအခေါ်ကွန်းမွေး6မှာညာအိတ်စခန်းချခဲ့တယ်လို့လည်းအတည်ပြုထားပါတယ်။ဒါအပြင်ဂံကောမြို့နယ်မြောက်ပိုင်းကပြူစောတိကြီးရွာခုနေရမှာအင်အား130ဝန်းကျင်ပါအာနာသိန်းစစ်တပ်ပြူစောတိပူပေါင်းစစ်ကြောင်းကစတင်ပါလ15ရက်မနက်6နာရီခွဲမှာတင်တော်ရွာကိုစစ်ကြောင်းထိုးဝင်ရောက်ခဲ့တဲ့အပြင်လက်နက်ကြီးလက်နက်ငယ်တွေရန်တပ်ပစ်ခတ်ခဲ့တယ်လို့လည်းထုတ်ပြန်ထားပါဗျ။အဲအရာကြောင့်ဂံကောမြို့နယ်အတွင်းကပြည်သူတွေအနေနဲ့စစ်ကြောင်းတရင်တွေကိုအစင်မပြတ်နားစွန့်ဖို့နဲ့အဲ့ဒီစစ်ကြောင်းတွေနဲ့ဘေးလွရာတွေကိုမဖြစ်မနေတင်းဆောင်ကြဖို့ဂံကောပကပါကအတိပေးတိုက်တွန်းထားပါတယ်ခင်ဗျာနောက်ထပ်ပြပြပေးမဲ့သတင်းကတော့မြိုင်နယ်တဲကစစ်ဆောင်တွေအတူအကူညီတွေလိုအပ်နေတဲ့သတင်းပါမကွေးတိုင်းမြိုင်မြို့နယ်အတွင်းမှာစတင်ပါလ17ရက်နေ့တုန်းကအာနာသိန်းစစ်တပ်စစ်ကြောင်းထုတ်လာလို့ဒေသခံပြည်သူအများအပြားထွက်ပြေးတင်းဆောင်နေရပြီးရိတ်ခါအခက်ခဲကြောင့်အကူအညီတွေလိုအပ်နေတယ်လို့ဒေတာသွင်းသတင်းအရမြစ်တွေစီကသိရပါတယ်မြိုင်မြို့ကထွက်လာတဲ့အာနာသိန်းစစ်တပ်စစ်ကြောင်းဟာမြိုင်မြို့နယ်တင်းပေါင်းကန်ရွာကိုရောက်ရှိလာချိန်မှာကျေးရွာအနီးပတ်ဝန်းကျင်ကဒေသခံပြည်သူတွေထွက်ပြေးတင်းရှောင်နေရတာလို့ဆိုပါတယ်။အဲအထက်ကမှဒေသခံပြည်သူ600ကျော်လောက်ကို MPP Revolution Force တပ်ဖွဲ့ကကူညီဆောက်ရှောက်ပေးထားတယ်လို့လည်းသိရပါတယ်။စစ်ဆောင်600ကျော်ကိုရှိတာနဲ့အစဉ်ပြေအောင်ချက်ပြုတ်ကျွေးမွေထားတယ်လို့လည်း MPP Revolution Force တပ်ဖွဲ့က The Nation Voice ကိုပြောဆိုထားပါတယ်။ပခုတ်ကူလမ်းပိုင်းကလည်းစစ်ရဲအခြေအနေရပိတ်ထားတာဖြစ်လို့ရိတ်ခါအခက်အခဲရှိနေပေမဲ့လည်းပြည်သူတွေကိုတော့အဆင်ပြေအောင်ကူညီပေးထားလေလို့လည်းသူကဆိုပါတယ်။ဒါပေမဲ့ဆစ်ဆောင်တွေအတူရိတ်ခါအကူအညီတွေကတော့လိုအပ်နေစေဖြစ်လို့ပြည်သူတွေအနေနဲ့လည်းစစ်ပေးဆောင်ပြည်သူတွေကိုကူညီပေးကြဖို့ကိုသူကတောင်းဆိုထားပါသေးတယ်ခင်ဗျာ။အခုနောက်ဆုံးပြပြပေးမယ့်သတင်းကတော့ဂံကောမှာ PDF ပူပေါင်းတပ်ရဲ့ drone နဲ့တိုက်ခိုက်မှုကြောင့်အာနာသိန်းစစ်တပ်အထိနာခဲ့တဲ့သတင်းပါ။မကွေးတိုင်းကံကောမြို့နယ်မှာစစ်ကြောင်းထိုးလှုပ်ရှားနေတဲ့အာနာသိန်းစစ်တပ်နဲ့ပြူစောတိပူပေါင်းတပ်ဖွဲ့တွေကို drone နဲ့တိုက်ခိုက်ရမှာအာနာသိန်းစစ်တပ်ကတေဆုံးထိခိုက်မှုတွေရှိကြတယ်လို့ပူပေါင်းတပ်မှပါဝင်တဲ့ Hyper UAV Force ကရုပ်သံမှတ်တမ်းနဲ့အတူထုတ်ပြန်ခဲ့ပါတယ်။စတင်ပါလ15ရက်မနက်ပိုင်းမှာအာနာသိန်းစစ်တပ်စစ်ကြောင်းဟာ
ကံကောမြို့နယ်တင်တော်ရွာကိုဝင်ရောက်တက်ဆွဲစဉ်ဒရုန်းနဲ့ပုံသီးကြတိုက်ခိုက်ခဲ့ရာအာနာသိန်းစစ်တပ်ဟာညာဘက်မှာပဲရွာကနေစွန့်ခွာထွက်ပြေးသွားတယ်လို့ဆိုပါတယ်။ဒေါ်လေးတပ်ဖွဲ့တွေဘက်ကထုတ်ပြန်တဲ့ရုပ်သံမှတ်တမ်းထဲမှာတော့ဒရုန်းနဲ့တိုက်ခိုက်မှုကြောင့်အာနာသိန်းစစ်တပ်ရဲ့တပ်သားတွေထိခိုက်မှုရှိပြီးတဲဆောင်သွားတာနဲ့ထိခိုက်ဒဏ်ရာရတဲ့နေရာကသွေးကွက်တွေကိုတွေ့မြင်ရပါတယ်။တိုက်ခိုက်မှုကြောင့်အဆောက်အဦခေါမိုးပြက်စီးသွားသလိုကျေးရွာထဲမှာလှုပ်ရှားနေတဲ့အာနာသိန်းစစ်တပ်ရဲ့အဖွဲ့ဝင်တွေကိုလည်းမြင်တွေ့ရပါတယ်။အဲ့ဒီတိုက်ခိုက်မှုတွေအတွင်းအာနာသိန်းစစ်တပ်ဘက်က၄ဦးသေဆုံးပြီး18ဦးဒဏ်ရာရခဲ့ကသေဆုံးထိခိုက်မှုပိုများနိုင်ကြောင်း Hyper UAV Force တပ်ဖွဲ့ကထုတ်ပြန်ထားပါသေးတယ်။တစ်တောရွာကိုဝင်လာတဲ့အာနာသိန်းစစ်တပ်ကို Hyper UAV Force ကံကောခရိုင်တပ်ရင်းတဲ့ Drone တပ်ဖွဲ့ကံကောခရိုင်တပ်ရင်းတဲ့တပ်ရင်း7နဲ့တပ်ရင်း14ABSDF နဲ့ကြေးရွာပါကာဖရီပူပေါင်းပါဝင်တိုက်ခိုက်ခဲ့တာလို့လည်းဖော်ပြထားပါဗါဒ်အာနာသိန်းစစ်တပ်နဲ့ပြူစောတိပူပေါင်းစစ်ကြောင်းဟာစတင်ဘာလ15ရက်ကစပြီးဂန်ကောနယ်ကိုစစ်ကြောင်းထိုးလှုပ်ရှားလာတာဖြစ်ပြီးမနေ့ကတိုက်ပွဲမှာအာနာသိန်းစစ်တပ်ကလက်နက်ကြီးတွေအများအပြားပစ်ခတ်ခဲ့တယ်လို့လည်းဂန်ကောပြည်သူ့ကာကွယ်အဖွဲ့ပါကာဖကထုတ်ပြန်ထားပါသေးတယ်ခင်ဗျာနားဆင်ပြကြကြရတူအကြည့်ဥတမာတယ် The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်တရိပ်စုစီကြ podcast တွေကိုလည်းတင်ဆက်ပေးနေမှာမဟုတ်ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ